စင်လာပိုင်းမှာတိတ်ပြီးအားမကောင်းလှပေမဲ့တောင်တင်းတဲ့ကစားသမားစုဖွဲ့မှုကြောင့်ချန်ပီယံလောင်းစည်းဝင်အသင်းတစ်သင်းအဖြစ်စောင့်ကြည့်ခံရတဲ့ဘယ်ဂျီယံဟာပနားမကိုဂိုးပြတ်အနိုင်ယူပြီးအဖွင့်ရလက်လှပခဲ့ပါတယ်။ဘယ်ဂျီယံနီးပြရောဘတ်တိုမာတီနက်စ်အနေနဲ့အုပ်စုအဖွင့်ပွဲစဉ်မှာသုံးမှတ်အပြည့်ရယူနိုင်ဖို့မျှော်လင့်ပြီးအကောင်းဆုံးလူစည်းဝင်းကိုခင်းကျင်းပွဲထုတ်လာခဲ့ပါတယ်။ပနားမကတော့ဘယ်ဂျီယံခံစစ်အကိုအထိုင်ချပိတ်ကစားဖို့ပြင်ဆင်လာခဲ့ပါတယ်။ပနားမရဲ့အထက်ထပ်ပိတ်ဆို့တဲ့ကစားပုံဟာပထမပိုင်းတစ်လျှောက်လုံးအလုပ်ဖြစ်ခဲ့ပြီးဘယ်ဂျီယံတို့ဂိုးမသွင်းနိုင်ခဲ့ပါဘူးဒုတိယပိုင်းပြန်ဆပြီး2မိနစ်အကြာမှာတော့ပွဲအနေထားကိုအလှည့်ပြောင်းဖြစ်သွားစေမယ့်ဦးဆောင်ကိုဘယ်ဂျီယံတောင်ပံတိုက်စစ်မှာဒရိုက်စ်မာတန်စ်ကသွင်းယူခဲ့ပါတယ်ပနားမနောက်တန်းရဲ့ခေါင်းတိုက်ဖျက်ထုတ်ပုံမတည်တတ်မှုကြောင့်ဧရိယာထဲပြန်ကျလာတဲ့ဘောလုံးကိုမာတန်စ်ကမြေမကျဘောလှလှပပကန်သွင်းသွားခဲ့တာပါဦးဆောင်ကိုပြလိုက်ရတဲ့နောက်ပနားမတို့တိုက်စစ်ပြန်ဖွင့်လာပြီးပွဲကမြိုင်လာသလိုဘယ်ဂျီယံကလည်းဂိုးသွင်းခွင့်နဲ့ပိုရလာပါတယ်။69မိနစ်မှာတော့ကွေးလယ်ဖန်နီရှင်ကီဗင်ဒီဘရိုင်းကပားနက်တဲ့ဘောလုံးပေးပို့မှုကနေတဆင့်တိုက်စစ်မှုလူကာကိုကခက်ပြင်းပြင်းခေါင်းတိုက်ချက်နဲ့ဒုတိယဂိုးသွင်းခဲ့ပါတယ်။နောက်ထပ်6မိနစ်အကြာမှာတော့တမ်ပြန်တိုက်စစ်ကနေတဆင့်အသင်းကောင်းဆောင်ဟာဇက်ထိုးပေးလိုက်တဲ့ဘောလုံးကိုလူကာကိုကပဲပနားမဂိုးသမားကိုအသာအရာကြော်ကန်သွင်းယူရင်းအနိုင်တေချစေမဲ့တတိယဂိုးကိုရယူခဲ့ပါတယ်။နောက်ပိုင်းမိနစ်တွေမှာပနားမကပိုမိုထိုးဖောက်နိုင်ခဲ့ပေမဲ့ဘယ်ဂျီယံနောက်တန်းနဲ့ဂိုးသမားကော်ဒရာတို့မကြော်နိုင်ခဲ့တဲ့အတွက်၃ဂိုးကိုမရှိဆိုတဲ့ရလဒ်နဲ့ရေးနှိပ်ခဲ့ပါတယ်။ဘယ်ဂျီယံကတော့အုပ်စုအဆင့်ကနေလွတ်မြောက်ဖို့အတွက်ခိုင်မာတဲ့ခြေလှမ်းတစ်ခုအစပြုနိုင်ခဲ့ပြီလည်းဖြစ်ပါတယ်။